Hello, အားလုံးပဲမင်္ဂလာပါ Seafaring Life မြန်မာ channel ကနေပြီးတော့ကြိုဆိုပါရစေ။ကျွန်တော်အခုကွန်တိန်နာအမျိုးစားတွေနဲ့ပတ်သက်ပြီးတော့ပြောပြပေးပါမယ်။အခုမြင်နေရတဲ့ကွန်တိန်နာအမျိုးစားကတော့20 feet ကွန်တိန်နာဖြစ်ပါတယ်။ B20 ရှိတဲ့ကွန်တိန်နာအမျိုးစားပေါ့ B20 ရှိပါတယ်။သူရဲ့ height ကတော့ height က10 feet ကွဲရှိပါတယ်။ဒါကတော့ 40 feet ကွန်တိန်နာ B40 ရှိပါတယ်။သူရဲ့ height က10 feet ကွဲပါ။အလျားကြတော့B40 ရှိပါတယ် and ဒီမှာပုံမှန် standard size တွေရဆိုရင် B20 ကွန်တိန်နာရှိမယ် B40 ကွန်တိန်နာရှိမယ် and B70 ကွန်တိန်နာဆိုတော့ရှိတော့ရှိရယ်ဒါပေမဲ့တွေ့ရခဲ့တယ်ပေါ့ဒါကြတော့ 40 feet ကွန်တိန်နာသူကကြတော့အဲဒီမှာ stick ကခတ်တာတယ်ဒါဘာလဲဆိုရင် height ကျဆိုတဲ့အကြောင်းကြားလာတာ height ကျကကြတော့ဒီအငင်းကဘယ်လောက်ရှိမလဲဆိုရင် 6 feet ကွဲရှိမယ် 9.5 feet ပေါ့အလျားတော့တူတူပဲ40 feet ပဲဒါက40 feet ဒါလည်း40 feet ပဲသူကလည်း height ကျပဲ height ကျဆိုရင်ဒီမှာ sticker လေးပါတယ်ဒီ sticker လေးပါတယ်ဒါကျတော့ 45 feet ဒီမှာဒီရိုက်ပြီးစပြီးတော့ဒီကိုကျတော့ 40 feet ဒီကိုဆက်ပြီးသွားတယ်ငါပြီး 45 feet ပြောပါတယ်ဒီဥစား 45 feet ကိုနေနာဒါဆိုရင်တင်းလဲရင်ပုံမှန်ကိုနေနိုင်တဲ့သူကအဆုံးကြီးမှာဒီဘိုင်းထွက်နေမှာဒါကျတော့ back ကိုနေနာ back ကိုနေနာကျတော့ဟိုမှာ sand တို့ပြောင်းလို့အဲ့လိုဟန်ဒီကိုတဲမယ်ဆိုရင်ဒီအဖုံးလေးရိုက်ပြီးတော့လောင်းထည့်ပြီးတော့တဲရတော့ဒါကကြတော့ high jump container standard container ရှင်းကြတာ high jump container ကြတော့ဒီမှာ6 feet ကွဲရှိမယ် standard container ကြတော့10 feet ကွဲရှိမယ်ဒါကြတော့ open deck container open deck container ကြတော့သူကအပေါ်ကအဖုံးကိုဖွင့်ပြီးတော့ပစ္စည်းတွေထည့်တယ်ထည့်ပြီးတော့ပြန်အုပ်ပြီးတဲတယ်နာဒါမျိုးဆိုရင်တော့ပြန်အုပ်လို့မရဘူးပေါ့ဒီမှာဆိုရင်ဒါလည်း open deck container ပဲဒါကြတော့ open side container ဒါကြတော့ဘေးဘက်ကနေဖွင့်ပြီးတော့ပစ္စည်းတွေထည့်ပြီးတော့ပြန်ပြီးတော့တဲတယ်ဒါကြတော့ half height container လို့ခေါ်တယ်တွေ့တော့မတွေ့ဘူးပြင်မှာတော့အဲဒီကောင်ကကြတော့ပုံမှန် container ရဲ့ထက်တဝက်ပဲ site ရဲ့တဝက်ပဲရှိရဲ့ဒါကြတော့ refer container refer container ကကြတော့အဲ့တော့အေးကန်းပါတော့ပေါ့ဒီမှာဆိုရင် fan တွေရှိမယ် ABS စနစ်တွေရှိမယ်ဒီမှာကကြတော့တဲမှာရှိရလျက်စင်းတဲ့တူတို့ကကြီးပဲရှိမယ်ပုံနေရအကုန်လုံးဒီပါအဖြူလေးကြီးပဲပေါ့အဖြူလေးကြီးပဲလို့ပြောလို့ရတယ် white color ပဲတောင်းတယ်ဒါကကြတော့ tank container tank container ကကြတော့ chemical ထည့်ဖို့အတွက်ဟိုကစီတို့ဓာတ်စီတို့ရေနံစီတို့ဟို chemical အရေးကြီးထည့်ဖို့လည်းတောင်းတယ်ပေါ့နော်အဲဒီ tank container ကိုတောင်းတယ်ဆိုကြတော့အပေါ်မှာအပေါက်လေးအပေါက်လေးရှိရ hole လေးရှိရအဲ့ဒီရပြီးတော့ထည့်ပြီးတော့ရည်ထည့်ပြီးတော့ဒီကွန်တိန်နာနဲ့တဲ။ဒီမှာကျတော့flare ကွန်တိန်နာ။ flare ကွန်တိန်နာဒီဥစားကြီးကျတော့ဒီအောက်ကကျန်းပြင်ပါမယ်။ဘေးကဒီနေရာလေးပါမယ်။အဲဘေးကဟာလေးပါမယ်။ဒီဥစားလေးကိုလဲချလိုက်ရတယ်။ကုန်ပစ္စည်းမတဲအခါကျရင်အလွတ်တင်မယ်ဆိုရင်ဒီဘက်နှစ်ဖက်ဒီဘက်ကိုလဲလဲချမယ်ဒီဘက်ကိုလဲချမယ်အဲ့တော့ကျရင်ဒီကျန်းပြင်ပဲကျန်မယ်။flare ကွန်တိန်နာကိုခုဒါကုန်ပစ္စည်းတင်ပြတာ။ဒီဥစားတစ်စီတင်မယ်ပြီးတော့လက်ရှင်တွေတုံမယ်တုံပြီးတော့ကြိုင်မယ်ကွန်တိန်နာလိုပဲတင်ပြီးတည်တယ်ဒီမှာဆိုရင်ထရက်ဂျီဟိုကားဂျီဟိုတင်ထားတာကွန်တိန်နာရဲ့ဘေးအဆုံးနဲ့ထွက်နေရယ်အပေါ်အရှင်အပေါ် height နဲ့ရှင်ကျင်နဲ့အပေါ်လည်းထွက်တယ်ဘေးလည်းထွက်တယ်အဲ့လိုကာကိုမျိုးကြဘယ်လိုခေါ်လဲဆိုတော့ outer cage လို့ခေါ်တယ် OG ကာကိုပေါ့ OG ကာကို flare ကွန်တိန်နာပေါ်တင်ပြီးတည်ကြတယ်ဒါကြတော့ဟာ MDG class day ခွဲပြီးတော့ plaque တွေကပ်ပေးထားတာပေါ့ဒီမှာဆိုရင် marine environment ကို hazard ဖြစ်စေရယ်ဒါကြတော့ flammable liquid ဖြစ်လို့ကတ်ထားတာဒီညရကူ plaque ပေါ့ဒါလေးရသူကကြတော့လေးဘက်လေးလမ်းကတ်တာဒီဘက်တစ်ချမ်းရယ်ဘေးဘက်နှစ်ဖက်ရယ်ရှေ့ဘက်ချမ်းရယ်လေးနေရာမှာကပ်ပေးထားတယ်အဲဒီမှာဆိုရင် MDG class တွေကိုခွဲကြထားတယ်မှာ class 1ကနေပြီးတော့ class 90ရှိမယ်အဲသူကသူ class 1မှာဆိုလဲ class 1 subdivision ဆက်ခွဲထားတယ်ဒီမှာဆိုရင် class 1class 1ကို self division နဲ့ဆက်ခွဲထားတယ်။ဒီမှာလည်းခွဲထားတယ်။ဒီမှာ class 90ရှိမယ်။ကဲဒီ